Welcome back everybody. Basic networking tutorial 10 ကိုဆက်လေ့လာလိုက်အောင်ကျွန်တော်တို့ IP previous tutorial 1 to 9ကိုတေချာလေ့လာခဲ့တဲ့သူတွေအနေနဲ့ IPv4 ဒီ 32 bits ဆိုတာကျွန်တော်တို့သိခဲ့ပြီးပါပြီ Okay IPv4 ဒီ 32 bits ရှိရယ် right အဲ့တော့32 bits ရှိတဲ့အတွက်သူဒီ2 to the power 32 Okay အဲ့တော့2 to the power 32ကို calculator မှာတွက်ကြည့်လို့ရှိရင် command G approximately 4 billion IP address ကျွန်တော်တို့ရမယ် Okay အဲ့တော့ဒီမှာပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင် class A B C D E leading bits A ဆိုလို့ရှိရင်0 1 0 1 1 0 1 1 1 0 E ဆို1110 right အဲ့သူရဲ့ပထမဆုံး out tag မှာဆိုလို့ရှိရင်ဒီကနေစရဲဒီမှာဒါတူတူပဲဒီမှာဆုံးတယ်အဲ့တော့ B ဆိုလို့ရှိရင်ဒီကနေစတယ်ဒီမှာဆုံးတယ်အဲ့တော့ previous tutorial နဲ့ refer ပြန်လုပ်ကြည့်လို့ရှိရင်ဟိုပြန်မှတ်မိပါမယ် right အဲ့တော့ပြီးတော့ subnet mask အကြောင်းပြောခဲ့တယ် class AS default subnet mask ဒီ 255.0.0.0 that means /8 right class A ဆိုရင်ကျွန်တော် /8 နဲ့ define လုပ်တယ် class B ဆိုရင် /16 class C ဆိုရင် /30 sorry 24 right 8 bits 8 bits 8 bits 24 okay အဲ့တော့ဒီ tutorial မှာကျွန်တော်ပြောချင်တာပါတယ်ဆိုလို့ရှိရင် introduce လုပ်မယ်နောက်ထပ် concept ဒီ number of networks class A မှာ network ပေါင်းဘယ်နှခုရှိသလဲ number of hosts ပေါင်းဘယ်နှခုရှိလဲဒီအပြင် number of hosts ဆိုတာပါဆိုရင် computer ပေါင်း computer network တစ်ခုမှာဒီ class A ကို IP address ကို assign လုပ်လို့ရှိရင် number of hosts computer ပေါင်းဘယ်နှခု IP address computer ပေါင်း IP address ဘယ်နှခု assign လုပ်လို့ရလဲဟုတ်ပြီအဲ့တော့ကြည့်ကြည့်အောင်အဲ့တော့ဒီမှာပထမဆုံးnumber of hosts ကိုကျွန်တော်အရင်ကြည့်ကြည့်မယ် class A မှာ default subnet mask ဒီ 255.0.0.0 အဲ့တော့ဒီ IP address ကိုဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီ3အောက်ထပ်3ခုပေါ့နော်ဒီဘယ်လောက်လဲ8 bits 8 bits 8 bits 2 to the power 24 right အဲ့ဒါဒီ number of hosts အဲ့တော့2 to the power 24ကိုတွက်ကြည့်မယ်ဆိုရှင်16 million IP address ပေါင်းသုံးလို့ရမယ်အဲ့တော့ခင်ဗျားရဲ့ network မှာ computer ပေါင်း16 million သုံးလို့ရမယ်အဲ့မဲ့သူက -2 နှစ်ခုနှုတ်ပေးရမယ်ဘာလဲဆိုရင်နောက်ပိုင်းကျရင်သိလာလိမ့်မယ်ပထမတစ်ခုဒီ network မှာသူအစ IP address အဆုံးရှိတယ်အစဒီ network address အကောင်သုံးလို့မရဘူးအဆုံးဒီ broadcast address လို့ခေါ်တယ်အဲ့ဒါသုံးလို့မရအဲ့တော့သူက -2 နှုတ်ပေးရတယ် okay အဲ့တော့ဟုတ်ပြီ class B ဆိုလို့ရှိရင် class B ရဲ့ subnet mask ဒီလောက်ရှိရယ်သူ့မှာဒီကောင်ဒီ host အဲ့တော့ 8 bit ဆိုတော့2 to the power 16 minus 2နှုတ်ပြရမယ်အစနဲ့အဆုံးရှိရအစနဲ့အဆုံးကိုဖယ်လိုက်အဲ့တော့65534ရမယ်တကယ်က2 to the power 16 to 65536 so total 6000တော့ရမယ် class B assign လို့ရှိရင်ခင်ဗျာ computer network တစ်ခုမှာဟုတ်ကျွန်တော်တို့ class C မှာဆိုလို့ရှိရင်လောက်ရှိမယ်အဲ့တော့နောက်ဆုံး bit အဲ့တော့ဒါဒီ2 to the power 8ကိုကိုစားပြုတယ်အဲ့တော့ class C computer network assign ခင်ဗျာ computer network မှာဘယ်လောက်ရမလဲဆိုရင်250 computer ပေါင်း254လုံးသုံးလို့ရမယ်အဲ့တော့ကိုယ့်ရဲ့ computer network မှာ computer ပေါင်းအလုံးရေဘယ်နှခုသုံးမှလဲပုံမူတည်ပြီးတော့ကျွန်တော်တို့က class ဘယ် class IP address ရဲ့ဘယ် class ကိုသုံးမှလဲဆိုတာကိုကျွန်တော်တို့သိလို့ရတယ်ဟုတ်ပြီနော် okay အဲ့ဒါ number of hosts အဲ့တော့ computer ပေါင်း network ပေါင်း computer network ပေါင်းကဘယ်နှခုရှိလဲဆိုရင်ခုနပြောင်းမြန်ပေါ့နော်ဆိုရင်ပထမဆုံးဒီမှာ2 to the power 7 minus 2 so 1 2 6 network 126ခုရတယ် class A မှာအဲ့တော့ class A မှာဆိုရင် network 126ခု host ပေါင်းက16 million class B မှာဆိုရင် network ပေါင်းက16382ခု okay သူကဒီမှာဆိုဒီကောင်ဆိုရင်ဘယ်လောက်လဲဒါဆိုရင် network host ဒီပိုင်းဒီ network host ဒီပိုင်းဒီ network ဒါလေးဒီ host အဲ့တော့ဒီမှာတွက်ကြည့်မယ်ဆိုလို့ရှိရင်ဒါ network မှာအဲ့တော့ဒါဆိုရင်
network class A မှာ126ခုရှိရယ်16မြင်ရ class B မှာဆိုရင် host ပေါင်းက6000ကျော် network ပေါင်း16000ကျော် class C မှာဆိုလို့ရှိရင် host ကနည်းသွားမယ်ဒါပေမဲ့ network ပေါင်းကအများကြီးရဟုတ်ပြီအဲ့တော့ကိုကဘယ်လိုမျိုးပုံမှန်မူတည်ပြီးလဲဘယ်လိုကို network မှာcomputer အပေါင်းဘယ်လောက်ရှိသလဲဘယ်လောက်သုံးမှာလဲပုံမူတည်ပြီးတော့ class ABC IP address ကိုကျွန်တော်တေချာသိမှရ Alright okay so see you in the next tutorial